오케이. 이게 가라앉잖아. 아버 차이나 싸움 보나? 저널로 연말로 바다 변리네. 저널 아 드나나 이거 내가 메이트 할로 저널 요즘 안 맞혔대. 그래서 얘네네 디비 알아면어. 둘로 거디 손어 스타일이 와 거디 야야 뭐 보야. အခုလောဆယ်ကျွန်တော်ပြီးရင်လိုဘယ်လက်နေနဲ့ဘယ်လိုလဲကိုကြည့်မယ် transport minus 2လောက်ထားပါတယ်သူထည့်ရတိုင်းပါနော်ဒီထည့်ရဒီ association ကကျွန်တော်တို့ယောက်ျားလေးကိုမှာတော့ b flat နဲ့ဆိုတာအဲ့တော့ c ရနဲ့ b flat ကိုချိန်ရင် c က0ဆိုတော့ minus 1 minus 2ပေါ့ကျွန်တော်တစ်ခါချိန်ပြီးသားအဲ့တော့ကျွန်တော်သုံးမဲ့ကာလာတွေကိုလည်းတစ်ခါလည်းခေါ်ပြီးသားပေါ့ကျွန်တော်တို့ concert guitar ပေါ့ nylon guitar classical guitar ကြိုက်တာသုံးလို့ရပါတယ်ကျွန်တော်တို့ဒါပိုးဂျိုးတန်ပေါ့နော် nylon ဂျိုးဖြစ်ပြလားထုံးပေးပေးတဲ့လေးတွေပေါ့နော် classical guitar လို့ခေါ်တာပေါ့နော် classical guitar nylon guitar spanish guitar concert guitar ဘယ်လိုပဲခေါ်ပါပေါ့နော် classical guitar nylon guitar ပေါ့နော် okay အဲ့တော့ကျွန်တော်နှုတ်မှာ nylon guitar လို့ရေးထားပါတယ်ပြီးရင်ကျွန်တော်တို့accordion ပေါ့ကျွန်တော်ကတော့ဒီမှာ master accordion နဲ့ကျွန်တော်တီးလိုက်မယ်နော် accordion ဆို accordion ဆိုရပါတယ်နော်ဒါတော့ keyboard ထဲမှာနာမည်မျိုးပေးတာပေါ့ဟဲ့ဝါ okay အဲ့တော့ကျွန်တော်တို့စလိုက်မယ်နော်နည်းနည်းစတန်ပေါ်ကတော့89 Okay, 살아 봐, 너. 나 나오지 봐. 실이야돌돌리돌돌리바베오케이아러저너아피저너띠바아피띠바바러메아러파원더껏디야저너로고쟤데니야간마노에마이너서로136베간간3711베간간밀라도베간간613노라도미베간간노아러라도미도미라밀라도라도미고쟤데니야간마노နော်လူကြိုက်တဲ့ပုံစံရှိရကင်ပါအဲ့တော့လူတိုင်းသိတဲ့လာဒိုမီဘက်တီတီတချို့ကလည်းဒိုမီလာအောင်မသိတယ်လူကြိုက်တဲ့ပုံစံရှိကိုင်ပါပြဿနာမရှိပါဘူးအဲ့တော့နော်အေမိုင်နာဆိုတော့လာဒိုမီဘက်ကျွန်တော်ကင်ပြလိုက်တော့မယ်ပြီးရင်ကျွန်တော်တို့အဲဒီတနေရာတဲ့အကျင့်ထားလူကတော့ sorry ဒီတနေရာတဲ့အကျင့်ထားလူကတော့ကျွန်တော်ထင်တယ်ဒိုမီလာတီမထင်တယ်ဒိုမီလာအေမိုင်နာပေါ့နော် 136 C ပေါ့နော်ပြီးရင်ကျွန်တော်တို့ C chord ဆိုတော့လူတိုင်းသိတယ်ဒိုမီဆိုနော် 135ကျွန်တော် CG okay G ကလည်းလူတိုင်းသိပါတယ် DGB Resort 250ပေါ့ okay အဲဆိုရင် chord ကလည်း3 chord ပဲရှိတယ် A minor ရဲ့ C ရဲ့ G ရဲ့ပဲရှိတယ်အရန်လွယ်တယ်เนาะပေါ့ပေါ်ပါလေးပဲကျွန်တော်တို့เนาะ notes တန်ဖိုးတွေနားလည်ရင်ကျွန်တော်တီးပြစံအောင်လုံးမမဟုတ်ပါဘူးเนาะဒါပေမဲ့တခါတည်းတီးပြလိုက်ပါမယ်เนาะမထူးပါဘူးเนาะเนาะရှေ့ပိုင်းလေးကတော့ကျွန်တော်တို့ note ကြီးကနည်းနည်းကြက်တာပေါ့เนาะသူကဘာဆိုတော့ guitar ကကျွန်တော်တို့က adlib လို့တီးထားတာဆိုတော့လေเนาะအဲ့မှာကျွန်တော်တက်နိုင်ဆုံးလေးကျွန်တော်ဖော်ပေးထားပါတယ်လာဒီဒိုရေဒိုဒီဆိုလာလာဒီဒိုရေဒိုဒီဆိုလာချက်လာဆိုမီဆိုမီရေမီဟမ်လာဆိုမီဆိုမီရေမီနော်လာဆိုမီဆိုမီရေမီနော်လာဆိုမီဆိုမီရေမီမီရေဒိုရေမီရေဒိုရေရေမီဆိုမီလာနော်ရေမီဆိုမီလာပြန်ကျွန်တော်တို့အကော်ဒီယံကိုပြောင်းမယ်နော်ခုနကနိုင်လွန်ဂီတာနဲ့တီးတယ်အဲ့တော့အကော်ဒီယံကျတော့လာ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 ဆိုမီမီမီဒိုနော်ဖြည်းဖြည်းတီးပြမယ်လာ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 ဆိုနော်လာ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 ဆိုမီနော်ဒီလိုကုတာကောင်းမယ်နော်ဒီလိုကုတာဆိုပြီးအဲ့တော့လာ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 ဆို
Mi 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 do, re re so fa mi. La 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 so mi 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 do, re re so mi la. အဲ့ဒါကျွန်တော်တို့အကော်ဒီယံ၄ပါပြီးတော့ la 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 mi mi verse ဆိုပြီးနော် la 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 mi mi so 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 re do di la နော်နော်ပြန်ကြည့်ရမယ် la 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 mi mi so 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 re do di la ပြီးတော့ la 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 do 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 re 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 doSo mi, so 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 re do di la, la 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 do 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 re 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 do di la, cha, la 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 so mi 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 do re re so fa mi, la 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 so mi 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 do re re mi so la. Okay, la so ya mama no.အားလုံးပဲကျမ်းမာချမ်းသာရှင်လန်းချမ်းမြေပါစေ။